ဒီတိုက်ကွန်ဒိုနဲ့ပဲပေါ့နော်ကမ္ဘာလေးတယောက်အနေနဲ့ပဲဝင်ရောက်ထားဖြစ်တဲ့အတွက်အဆကုန်းနည်းနည်းအရွယ်မလိုက်အောင်လုပ်နိုင်လိုက်တာပေါ့အဲ့လိုမျိုးအဲ့ဩကြရရေရောအများကြီးတွေ့ရတယ်။ကျေးဇူးတင်ဒီပရိုဂရမ်ဝင်ပန်းတဲ့အချိန်မှာကနည်းနည်းလေး ကိုကိုကိုတော့လာထွက်မိရပါအေးပိုင်းကအများကြီးရှိရပြိတ္တာတွေလည်းရှုံးမှမြင်တွေ့ရမှာပါဟုတ်မင်္ဂလာဒီနေ့ကတော့ပရိုတိုကောမ်ပဏီရဲ့ကတ်စတမာတွေအတွက်ညစာစာပွဲကိုတက်ရောက်ခြင်းဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပရိုတိုမြန်မာနေရာရောအလုပ်တွေအများကြီးတိုက်လုပ်ဖို့ပါတယ်ရှင့်အရင်တော့ကဒီဗီစီလေးရိုက်ဖို့ပေးရပေါ့နော်ပြီးတော့အက်ဂနက်စ်ပရိုဒတ်ရဲ့ဒီဗီစီကော်မာရှယ်ဖိုတိုအများကြီးရ
bỏ tui chơi lại bỏ làm mềm mềm như vậy anh em nói chuyện nào dùng chỉ mua rồi 5 to 10% là phải tối làm thêm mà anh em nói chơi xem phim lại đi lưu về à khu chơi xem phim lại đi lưu về xây xây tập bài bỏ nó thì nhân chơi đại lý về nên để biếng này vào xí gang xí này lấy mấy đi xây cái đi xây bài đấy ตะชาลุยอ่ะอ๋ออกลงนี่บ่าပြောจ่ายอ่ะปอนเนาะเจเซนก็อัตแยเนี่ยมะไล่เอาอกลงก็ลงနိုင်เนี่ยสกาပြောแต่เดปออะไรเหมือนပြောจ่ายだใบแม้แต่ดิฉันเปลี่ยนตุ้ยจริงๆอ่ะတော့သူလူကြီးရဲ့အမြင်မှာတော့ဟုတ်ရလဲဟုတ်မှာပေါ့เนาะအဲကျဲစင်းအမြင်မှာကြာဒီတိုင်းမဲ့ပုံမှန်စကားပြောဆိုလိုက်တာပဲဒါပေမဲ့သူကကြာတော့ရင်းချက်တဲ့အဲ့လိုမျိုးအမ်တခြားအသက်အရွယ်နဲ့ရှင်လိုက်ကြာတော့ပို့ပြီးတော့လုံနိုင်တယ်ပေါ့အဲ့လိုမျိုးမြင်ကြရဲဟုတ်ကဲ့ကျဲစင်းကအခု FOE ပေါ့เนาะ Fitness on Earth ဆိုရဲ Fitness Reality Show တခုကိုလည်းပါဝင်ရှင်းပြထားရဲသူကအခုchannel 7မှာပေါ့เนาะအပတ်စဉ်တနင်္ဂနွေည7:00နာရီတိုင်းလွှင့်နေပရိသတ်တွေလည်းအားပေးကြပါအားပေးရပရိသတ်တွေစီရတယ်ဘလို feedback တွေကြားရတယ်ဆိုတော့အဲကျဆင်းဒီတိုက်ကွန်ဒိုနဲ့ပဲပေါ့เนาะကွန်မန်နီတယောက်အနေနဲ့ပဲဝင်ရောက်ထားဖြစ်တဲ့အတွက်ဆကွန်ဒိုနဲ့အရင်မလိုက်အောင်လုံနိုင်လိုက်တာပေါ့အဲ့လိုမျိုးအော်ကြတာရောအများကြီးတွေ့ရတယ် FOE program လက်ခံလိုက်တဲ့အချိန်မှာကြောက်တာရောအများကြီးရှိတာပေါ့เนาะသူကကြတော့ fitness reality show ဖြစ်တယ်အဓိကအဲ့တော့ scripted မဟုတ်ဘူး scripted မဟုတ်တဲ့အတွက်လည်းကိုအကယ်၍ပေါ့เนาะအနေနဲ့တစ်ခုကြုံလာခင်ဘလို့များဖြစ်သွားမလဲကိုရင်မဆိုင်နိုင်တဲ့ challenge တွေကြုံလာခဲ့ရင်ရောကြော်ဖြတ်နိုင်ပါမလားခက်ခဲတဲ့ challenge တွေလည်းအများကြီးကြုံတွေ့ခဲ့ရရဲ့အဲအတွက်စိုးရင်စိတ်တွေပူပန်စိတ်တွေနဲ့လည်းအခက်ခဲအများကြီးကိုရင်ဆိုင်ခဲ့ရရဲ့ပြန်တွေးကြည့်ရင်တော့အကောင်းဆုံးတော့ challenge တစ်ခုပါပဲ FOE program ကတော့ကိုကတော့အရင်အားရကျေနပ်မှုမရှိဘူးပေါ့နော်ဘာဖြစ်လို့ဆိုတော့ JSN D program ဝင်ပန်းတဲ့အချိန်မှာကနည်းနည်းလေး training တွေလည်းပြတ်ထားရရှိရဲပြီးတော့ဒီဆမေးပွဲရင်းနဲ့ပေါ့နော်အတိုက်နေရဲ့အတွက်လည်းလက်လွတ်လိုက်ရတဲ့အပိုင်းလေးတွေလည်းရှိရဲပေါ့အဲအတွက်ကတော့ကိုနည်းနည်းလေး weak ဖြစ်နေရဲ့လို့ထင်တယ်ဒီပြိုင်ပွဲကိုပြိုင်လိုက်တဲ့အချိန်မှာအဲတော့အမရရဲ့အပိုင်းနေကိုဒေါ်လာ600ပေါ့အဲ့ဒီဘိုင်းကအများကြီးရှိရပြိသက်တွေလည်းရှုံးမှာမြင်တွေ့ရမှာပါဒီပြိုင်ပွဲမှာကျတော့အကုန်လုံး professional athlete တွေပြီးတော့ဒီ level အသီးသီးမှာပေါ့နော်ကျွမ်းကျင်တဲ့ professional တွေဒီပဲလာပြိုင်တာဖြစ်တယ်အဲ့တော့အော်သူရောင်မှဒီဟာကိုလုံနိုင်တာပဲငါလည်းသူတို့လိုမျိုးလုံနိုင်ချင်လိုက်တာဆိုရင်အားကျစိတ်တွေလည်းအများကြီးဖြစ်မိရပြီးတော့ကျန်စင်ရတဲ့ဒီပြိုင်ပွဲတဲမှာအငယ်ဆုံးတယောက်လည်းဖြစ်တယ်လေအဲ့တော့အကြီးကြီးကိုပြန်ကြည့်ပြီးတော့အားကျအောင်ပေါ့ဒါပြိသက်တွေရောအဲ့ဒါငယ်လေးဘာလို့ဒီလိုခိုင်းတာလဲပေါ့ပြောကြတယ်ဒါပေမဲ့ကျန်စင်ကိုယ်ပိုင်ကအဲ့လိုမျိုးခဲ challenge တွေအဲ့လို fitness app လာတိုင်းကိုအရန်ကိုအဲ့လို challenge တွေကိုလုပ်ချင်တာအဲ့တော့ပရိသတ်တွေစိတ်မပူကြပါနဲ့ကျေးဇူးအကောင်းဆုံးကြော်ဖြတ်ခဲ့ပါတယ်
အခုကတော့ကျဆင်းနောက်ပိုင်းမှာ commercial ရိုက်ဖို့ရှိရပြီးတော့ကျဆင်း buy ဆိုပြီးတော့ရုပ်ရှင်စကားကြီးတစ်ခုလည်းရိုက်ထားရပေါ့နော်အဲ့ဒီစကားကြီးကလည်းအယုံတင်အားပေးကြပါအောင်ပြီးတော့ fitness on earth ဆိုရဲ FOE reality show ကိုလည်းကျဆင်းအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင့်ကျဆင်းရုပ်ရှင်ရိုက်တဲ့အချိန်မှာကျတော့အခုမှပထမဦးဆုံးရုပ်ရှင်ကားကြီးကိုတရုတ်ဆောင်တာဖြစ်တယ်အဲ့တော့လေဟင်းတဲ့အပိုင်းတွေလည်းရှိမှာပေါ့နော်အရာအားလုံးကကျဆင်းအတွက်အကုန်လုံးကအသက်ဖြစ်နေရောဒါပေမဲ့လည်းဒီ senior တရုတ်ဆောင်နေအဲတို့ဘလို့လောက်သွားလဲဘလို့မှုသွင်းလဲအဲ့ရကြီးပြီးတော့လေးလာရဲပြီးတော့တရက်နဲ့တရက်တော့ပို့ပြီးတော့ကောင်းအောင်စူးစမ်းနေရတာပေါ့ဘာရုပ်ရှင်စကားကြီးမှာနည်းနည်း spoil ရနေချက်ခန့်ချက်ခန့်တခုမှမပါဘူးအကုန်လုံးကရံဖြစ်တဲ့အခန်းနေကြီးပဲပါအဲ့တော့ရံဖြစ်တဲ့မှုကိုပဲထည့်ရအပြင်မှာတော့အဲ့လိုမျိုးတခါမှရံဖြစ်ဘူးကျေစံရကြတော့အရန်ဒေါ်သားထွက်ခဲကိစ္စတစ်ခုဒေါ်သားထွက်ပြီဆိုရင်လည်းအဲ့လိုမျိုးအရန်ကြီးကြီးမားမားဖြစ်မှာပေါ့နော်ဒေါ်သားထွက်တာအဲ့တော့လည်းရံလည်းမဖြစ်ဘူးအဲ့တော့ director ကမပြောရင်နေရံမဖြစ်တတ်ဘူးလားဆိုရအဲ့လိုမျိုးဒေါ်သားထွက်တဲ့မှုတွေသိရတာပေါ့ရံနေဖြစ်ကစီးလိုက်ရံဖြစ်ရကျေစံအခုအပင်းနေရပြိတ္တတွေရောနောက်ထပ်ပြီးရအပင်းလာမယ်ပြိတ္တတွေအကုန်လုံးကကျေစံဒီနေရာနေပြီးရကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ထပ်ပြီးရချပြအောင်မယ်လုပ်ငန်းတွေ commercial တွေ presentation တွေကိုလည်းအားလုံးဆောင်မြောက်ကြည့်ရှုပေးပါပြောချင်ပါတယ်ရှက်ဒီ Roto Company ဒီထက်လည်းမကားထပ်ပြီးတော့ကြီးဝတ်တိုးတက်ပါစေ product တွေလည်းအများကြီးရောင်းပါစေလို့ဆုတောင်းပေးပါတယ်